အပင်တပင်ကိုကြည့်မယ်ဆိုရင်ကျွန်တော်ကဘာတွေကိုသွားကြည့်လဲဆိုတော့အသီးပေါ့အပင်ပြောလိုက်တာနဲ့အသီးကိုသွားကြည့်တယ်အပင်ပြောလိုက်တာနဲ့အရွက်ကိုသွားကြည့်တယ်အပင်ပြောလိုက်တာနဲ့အပင်ရဲ့ပုံသဏ္ဍာန်အကိုင်းခက်တကိုသွားကြည့်တယ်ဒါမဲ့ကျွန်တော်ခုနပြောတဲ့เนาะမြင်ရတဲ့ဟာပေါ့အပေါ်ရံမြင်ရတဲ့အကိုင်းခက်တွေအရွက်တွေအသီးတွေဒါတွေကောင်းဖို့ကဘယ်ဟာကအတိကအရေးကြီးတာလဲဆိုတော့အမြစ်ကအရေးကြီးတာအပင်တပင်မှာအမြစ်မကောင်းဘူးအပင်တပင်ဟာဒီအမြစ်ကမမှန်ကန်ဘူးဆိုရင်ကျန်တဲ့အရာတွေကမဖြစ်နိုင်ဆိုတော့ကျွန်တော်တို့တွေကအသီးသီးအောင်ဘလို့ပြုစုမယ်လုပ်တယ်ဒါမဲ့ကျွန်တော်အမြစ်ကိုယူမဆိုင်ရင် no roots no fruit တခုမြောက်သောစာလံမှာတွေ့ရတဲ့အရာလေးကဘာလဲဆိုတော့လေလန်ကလေးနှစ်လန်းတွေ့ရတယ်လန်ကလေးနှစ်လန်းတွေ့ရတယ်ဖြောင်းမတ်တဲ့သူတွေသွားတဲ့လန်းတွေ့ရတယ်လို့လူဆိုးတွေသွားတဲ့လန်းဆိုတာတွေ့ရတယ်ပြီးရင်ဘာတွေ့ရသည်လဲဆိုတော့ဒီမှာကောင်းကြီးမင်္ဂလာဆိုတဲ့လန်းလေးတွေ့ရတယ်လို့တရားဆုံးဖြတ်ရာကာလမှာစီရင်ခြင်းဆိုတဲ့လန်းလေးတွေ့ရတယ်ဆိုတော့အုပ်စုကြီးနှစ်စုဝဲနေတာကိုတွေ့ရတယ်ဆိုတော့လန်းကျင်းနဲ့လန်းကျယ်ဆိုပြီးတော့သခင်ပြောတဲ့အရာကိုလည်းဒီမှာတွေ့ရပြန်တယ်နောက်ပြီးတော့တွေ့ရတဲ့ဟာကအပင်ဆိုတဲ့အရာတွေ့ရပြီးတော့အပင်မရှိတဲ့လေတိုက်၍လွင့်သွားတဲ့ဖွဲဆိုတဲ့တစ်ဖွဲတွေ့ရတယ်ခိုင်သောအမြင့်လို့ပြောတယ်ဆိုတော့ကျွန်တော်တို့ကအမြင့်ရှိတဲ့အုပ်စုတော့သွားခြင်းမီလေနော်ဒါပေမဲ့အမြင့်ကခိုင်မှုလိုတယ်လို့ပြောပြန်ရောဆိုတော့အမြင့်ခိုင်ဖို့ဘယ်လိုလုပ်မလဲသခင်ယေရှုကလောကမှာလာတော့အခွန်ခံနေနဲ့ပေါင်းလားပေါင်းနေပြိဇာမတွေရောပေါင်းလားပေါင်းနေဒါမဲ့ဒီမှာဗာပြောလဲလောကနဲ့မဆက်ဆံတကယ်သူတဲ့ဆိုတော့ဒါမဲ့လောကနဲ့တော့မဆက်ဆံဘူးနဲ့ဘာကိုပြောတာလဲအခွန်ခံနဲ့ပေါင်းပေမဲ့အခွန်ခံရဲ့အကျင့်လို့မလုပ်တာပြိဇာမတွေနဲ့ပေါင်းပေမဲ့ပြိဇာအကျင့်ကိုမလုပ်တာအဲ့ဒါကိုပြောတာလောကနဲ့မဆက်ဆံဘူးဆိုတာလောကမှာတော့နေရမယ်လောကသားတွေလို့မဖြစ်ရအောင်ဒါကြောင့်ဒီနေ့အကောင်းဆုံးဖခင်ရဲ့မေတ္တာပြဖို့ဆိုတာเนาะသူတို့ရဲ့လောက်ရက်တွေကိုကျွန်တော်တို့ကလက်ခံတာမဟုတ်ဘူးသူတို့နဲ့ပေါင်းတယ်ဆိုတာဒါပေမဲ့သူတို့ဘယ်လိုပြုပြင်ပါလဲเนาะစံစာပြောတယ်မင်းတို့ကအပြစ်သားဖြစ်တယ်ဒါကြောင့်ငါတို့မခေါ်ဘူးပြောရင်ခရစ်တော်သူတို့ဘယ်တွေ့နိုင်တော့မလဲဒါကြောင့်ကျွန်တော်တို့အနေနဲ့လောကထဲမှာတော့ရှိနေမယ်လောကသားတော့လောကသားလို့တော့မနေဘူးဖျားလူတွေဖြစ်ပြီးတန်ရှင်းသူတွေဖြစ်ပြီးဖြောင့်မတ်သောသူတွေဖြစ်ပြီးကယ်တင်ခြင်းရသောသူတွေဖြစ်ပြီးတနည်းအားဖြင့်ခရိယံဖြစ်ပြီးလို့ပြောပြီးတော့မှောင်မိုက်နိုင်ကျင်လည်နေသေးတယ်ဆိုတာလောကသားတွေကျင့်တဲ့အကျင့်တိုင်းလုပ်နေသေးတယ်ဆိုရင်သစ္စာတရားမချင်းမှုသာသုံးသောသူဖြစ်တယ်တဲ့ဆိုတော့လောကသားတွေဒီစာအုပ်ဘာလို့မုန်းတာလဲကျွန်တော်မဟုတ်တာလို့တောင်ပြောလို့လေကျွန်တော်တို့ထဲမှာရှိတယ်မကောင်းတာတွေကိုဖွင့်ပြလို့လေဒါဟုတ်မကြိုက်တာအဲကြောင့်ယုံကြည်သူဖြစ်ပြီးတော့ဒါနဲ့နေ့တိုင်းမသွားဘူးနေ့တိုင်းမဖတ်ဘူးဆိုရင်တင်းသက်တာလေဒါအမြတ်မခိုင်ပါသေးဘူးဖခင်ရဲ့နှုတ်ကပတ်တော်ကိုကျင့်တော်သူဖခင်ရဲ့နှုတ်ကပတ်တော်ကိုစောင့်ရှောက်တော်သူအဲ့ဒီသူရဲ့လှုပ်တဲ့အရာအားလုံးဒီအကြံထမြောက်ပြီးအောင်မြင်တယ်ဆိုတော့အဲ့ဒီသူကစီးပွားရေးလှုပ်တဲ့ခါမှာလည်းအောင်မြင်တယ်ဘာကြောင့်လဲဖခင်ရဲ့ကြိုက်တဲ့အရာမမှန်သောချိန်ခွင်မလုပ်တော့ဘူးလေဖခင်ကပြောထားပြီမမှန်သောချိန်ခွင်ကမုန်းတယ်မကြိုက်ဘူးလိန်တာမကြိုက်ဘူးဒါတွေကိုဖခင်ပြောထားတဲ့အတွက်မှန်မှန်ကန်ကန်သူလှုပ်တဲ့ခါမှာသူလှုပ်တဲ့စီးပွားရေးကသူများလှုပ်တာနဲ့တူပေမဲ့သူ့မှာပူပြီးကောင်းကြီးရှိတယ်လောကကဂန္ဓာယပဲအဲ့ဒီဂန္ဓာယမှာကျွန်တော်တို့အတွက်အရန်လိုအပ်တာကရေရေနဲ့အရေးကတအားလိုအပ်တယ်ဆိုလောကမှာကျွန်တော်တို့ပူလောင်နေမယ်စာငတ်နေစိတ်အမြင်ဖြစ်လိမ့်မယ်ဒါပေမဲ့တန်ရှင်သောဝိညာဉ်တော် ਨੇ ပြည်ပါလို့ပြောတဲ့ခါမှာဝိညာဉ်တော်ရှိတဲ့ခါမှာကျွန်တော်တို့ရဲ့နှလုံးသားဆန္ဒတွေကိုဘုရားကဖြည့်ဆည်းပေးတယ်။ဒီအမြင့်ကလောကထဲမှာလဲဆွဲလိုက်ဘုရားဖက်မှာလဲဆွဲလိုက်အမြင့်ကနည်းနည်းအမှသွားဆွဲနေလို့မရဘူး။ရေတောက်မြင့်ကလောကအရာကိုသွားတောက်လိုက်ဘုရားရဲ့နှုတ်ပတ်တော်သွားတောက်လိုက်အဲ့လိုလုံးလို့မရဘူး။ကြောက်တနီးရတော့ပဲသွားမယ်။ဒါကြောင့်သခင်ယေရှုကကျွန်တော်တို့ကိုလေလောကရဲ့စာငတ်ခြင်းတွေရေတောက်မြစ်ကသွားတောက်မိမှာ哦။ဆိုရင်လည်းအတွက်ကျွန်တော်တို့ဒီမှာပြောလဲမျက်နှာမှာစိုက်တာတနီးရတဲ့သူနဲ့အချင်းယူတာနှုတ်ကပတ်တော်ထဲမှာဆွဲမြဲနေတဲ့သူ
လောကအရာမတတ်မှတ်ဘူးအပင်ကလေရေရှိတဲ့အရနာမှာစိုက်လို့ကတော့သူ့အတွက်အင်မတန်မှကောင်းတယ်မျက်နာမှာအမြဖြာသဖြင့်ပူသောအချိန်ရောက်ချောင်းကိုမသိကန္နာယမှာဖြစ်ပေမဲ့သူပူတယ်လူတွေပူပေမဲ့အဲ့ဒီအချိန်ကိုမသိအရွယ်မနှုံညွန်းမိုးခေါင်သောကာလ၌စိုးရင်စရာမရှိပဲအစင်မြဲအတီကိုတည်တတ်သောအပင်နဲ့တူ၏အာမင်ဘလောက်ကောင်းတဲ့ဘုရားရဲ့နှုတ်ပတ်တော်လဲဂတိပေးထားတယ်ကျွန်တော်တို့လောကမှာပူလောင်ရပေမဲ့ပူလောင်တဲ့အချိန်မသိဘူးအရွက်မနှုံညွမ်းဘူးပြီးရင်ကျွန်တော်တို့အသီးသီးမယ်အဲ့ဒီသူတွေကဘာတူလဲဖះနဲ့သွာလာတော်သူဖြစ်တယ်တင့်ဘွားမှာဖះအသီးသီးစေချင်တယ်ဆိုတာတင့်ဘွားမှာရတဲ့ကောင်းကြီးမင်္ဂလာသူများအတွက်အပင်အတွက်မဟုတ်ဘူးလေဒီအသီးကအပင်အတွက်လုံးဝမဟုတ်ဘူးသူများအတွက်စားဖို့သူများအတွက်ကောင်းကြီးဖြစ်ဖို့အဲဒါကြောင့်အာဗြဟံဖះဘာလို့ကောင်းကြီးပေးလဲသူအားဖြင့်လူမျိုးတကာကောင်းကြီးဖြစ်ဖို့တင့်ကိုဘုရားကောင်းကြီးပေးခြင်းတယ်တင့်အသက်သာမှာအသီးသီးခြင်းတယ်အဲ့လိုအသီးသီးတဲ့ခါမှာဟာကြည်ပေါင်းဒီအပင်ရအသီးရန်သီးတယ်မဟုတ်ဘူးဒီအသီးသီးခြင်းဟာတပါးသူအတွက်ကောင်းကြီးဖြစ်ဖို့အာမင်ဒါကြောင့်ကျွန်တော်တို့ကိုဘုရားအသီးသီးစေခြင်းတယ်ဒါမဲ့အသီးမသီးနိုင်သေးဘူးဆိုရင်အမြစ်ကိုဆန့်စစ်ရအောင်